Hello, mình là bà nhé. Chứ nó là mày cùng nhiều lúc hộ bà đấy. For management, it's our lead line in the lưu bà nhé. Si wa yi khi zi jang ma organization development nga block thi yi ba le su ra le. Si a ni ne. Pyo pya bi ho. Chu na ban ja ba le. Yan su nu jin na wa no ma nai pyo no. Yan su nu jin na so pai lo ro mo pya. Lu nga le 1 ya 2 ya 3 ya ka thi ni chu na lo yan ma 1 ya pwe lu twa le. No 1 ya pwe ri lu de chain nai ma chu na wa a mo lo a ma phit de. Ta kha ma chu 1 ya ma thai mu. Ti ya sa ka ka mu mu. Da mai Siarawi hore dia na thong chu ba twa myin le so ha di siarawi ye pu myin pyo pya ni da be bo no ni mai ya chong dia ma ho da mai lu ngai thong ye law ka dia na pi lo ba twi paw so tu siarawi ye ho yin chu na le ma la bo no so le shi chu lo ba le shi infrastructure yin sat de bu chu sin da di chin da od so le pak ka far far away ba de kin cha ka le shi chu lo ma shi de system le de khu no tin aw ma ne lo ba de chein ma ကျွန်တော်တက်ကတော့ OD ကျွန်တော်စိတ်ဝင်စားတယ်ဘာလို့လဲဆိုတော့ကျွန်တော်တို့စီကဖွဲ့စည်းရအောင်က OD သွားဖို့အတွက်တော်တော်ကြီးကို ready ဖြစ်ဖို့အခုကျွန်တော်ဂျပန်ကတိတ်ပြီးသဘောကောင်းလို့ကြီးစံရထားလာလူရင်ကျွန်တော်ရထားလိုင်းနဲ့ပြီးလို့ရမယ်လို့ထင်လို့လားတိတ်ကောင်းတာပေါ့ဟာရန်ကုန်မန်းလေးကိုတုံးနိုင်တဲ့ခီးပေါက်ကိုမပြောကောင်းပြောဘူးနှစ်နိုင်တဲ့ခီးပေါက်ကိုပေါ့ကျွန်တော်ရထားကျွန်တော်မှ infrastructure မရှိဘူးကျွန်တော်ဖွဲ့စည်းမှာတိတ် ready ဖြစ်သိကိုကျွန်တော်ယူစားတယ်ပေါ့နော်ဆိုတော့ OD ကိုခဏမိထားပြီးတော့အဲ့ဒီအိတ်ချာ administration နဲ့အိတ်ချာဒီဘက်ကိုနိုင်အောင်ဆက်လုပ်တဲ့ဘက်ကိုကျွန်တော်ရင်သွားစီချင်တယ်အခုကျွန်တော်တို့ကဟိုအရန်အဆင့်ကျော်သွားတယ်ပေါ့နော်ဒီအဆင့်နေတော့တိဆောက်မထားသေးဘူးနောက်တစ်ဆင့်ကျော်သွားရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကဟိုလင်းနေတဲ့ဘက်နေလို့ဖြစ်သွား
ပါမိုးတဲ့နေရာပါလို့ရမယ်ဥဒီမှာပါတဲ့အိချာနဲ့ပတ်သက်တဲ့ session ကိုကျွန်တော်အိချာပန်မှုလို့ရအောင်ရမယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကဥဒီကို practitioner မဟုတ်ဘူးဆိုတော့ကျွန်တော်တို့ထည့်ပြောလို့လေကျွန်တော်ထင်ပြည့်စုံတော့ဘူးလို့ထင်ပါတယ်ဟုတ်ကျေးဇူးပါ